ီတကမှာပြပြပေးခြင်းတဲ့အကြောင်းအရာတွေကတော့ကြွတ်တက်ခြင်းနဲ့ပတ်သက်တဲ့ကျန်းမာရေးဘုဒ္ဓတာလေးပဲဖြစ်ပါတယ်။ကြွတ်တက်ခြင်းဆိုတာပြပြထန်ထန်နာကျင်စေတဲ့ကြွတ်သားရုပ်တရက်တောက်တင်းခြင်း၊ကြုံခြင်းဝေဒနာဖြစ်ပြီးစက္ကန့်အနည်းငယ်ကနေမိနစ်အတော်ကြာတဲ့အထိကြာမြင့်တတ်ပါတယ်။ညာသောအဖြစ်ခြေထောက်မှာဖြစ်လိမ့်ရှိပါတယ်။ညာအစ်စင်မှာကြွတ်တက်ခြင်းဟာပုံမှန်အဖြစ်ခြေသလုံးကြွတ်သားမှာရုပ်တရက်စက္ကန့်ဖြစ်တာတောက်တင်းသွားခြင်းလို့ဖြစ်ပါတယ်။တခါတည်းဟန်ပေါင်တဲ့ခြေပွားမှာဖြစ်လာတတ်ပြီးတော့အများအားဖြင့်အိပ်ပျော်နေစဉ်နဲ့မနက်အရာနိုးချိန်မှာဖြစ်လိမ့်ရှိပါတယ်။ဒီတော့ကြွတ်တက်ခြင်းကဘာကြောင့်ဖြစ်ရတာလဲ။ကြွတ်တက်ရတဲ့အကြောင်းရင်းကိုအတိအကျမပြောနိုင်သေးပါဘူး။ဒါပေမဲ့နေထိုင်မှုအနေအထားနဲ့လှုပ်ရှားမှုလှုပ်ဆောင်မှုတွေကြောင့်ဖြစ်လာတတ်ပါတယ်။ဥပမာပြောရမယ်ဆိုရင်တော့လေ့ကျင့်ခန်းကြောင့်ထိခိုက်မှုကြောင့်ကြွတ်သားကိုအသုံးပြုမှုများတာကြောင့်ကိုယ်ဝန်ဆောင်ခြင်းကြွတ်တက်ခြင်းဟာကယ်လ်ဆီယမ်နဲ့မဂနီဆီယမ်တို့လိုသတ္တုဓာတ်တွေချိုးတဲ့မှုကြောင့်အထူးသဖြင့်ကိုယ်ဝန်လာရင်လာချိန်မှာဖြစ်လာတတ်ပါတယ်။အေးတက်များတဲ့အချိန်အထူးသဖြင့်အေးစိတ်နဲ့ရာသီဥတုမှာဖြစ်တတ်ပါတယ်။သွေးလည်ပတ်မှုဆိုင်ရာယောဂါတွေ၊ကြောက်ကက်ယောဂါ၊သရက်ယောဂါ၊အာယုန်ကြောနဲ့ကြွက်သားများဆုပ်ယုပ်ပျက်စီးမှုယောဂါတို့လို့တခြားယောဂါတွေကြောင့်အိပ်နေစဉ်အတွင်းမှာခြေထောက်အနေအထားမမှန်တာ၊မညစ်မညာမျက်နှာပြင်တစ်ခုမှာအချိန်ကြာကြာရက်နေတာ၊အချိန်ကြာကြီးထိုင်တာ၊သွေးရည်မှာပိုတက်ဆီယမ်၊ကယ်လ်ဆီယမ်နဲ့တခြားသတ္တုဓာတ်တွေမလုံလောက်တာ၊ရေထက်ခန်းချောက်တာ၊စိတ်ငြိမ်စေ၊ဗဒေသားစေ၊စီးစိမ့်နဲ့စတီရိုက်တို့လိုဆေးဝါးတချို့ကြောင့်ဖြစ်နိုင်ပါတယ်။ဒီတော့ကြွတ်တက်ရင်ဘယ်လိုကုသရမလဲကြွတ်တက်ပြီဆိုရင်တော့အများဆုံးသက်သာစေဖို့ဘယ်နည်းကကို့အတွက်အကောင်းဆုံးဖြစ်မလဲဆိုတာမသိနိုင်ပါဘူးဒီတော့အခုပြပြမဲ့နီးလန်းတွေကိုအဆင်ပြေစွာလုပ်နိုင်ပါတယ်ကြွတ်သားကိုစန့်ပြီးနှိမ့်နယ်ပေးပါကြွတ်သားကိုပြေရော့စေဖို့ရင်းနှီးနှီးနဲ့လောင်းပေးပါရင်းနှီးဝက်ကပ်ပေးတာလည်းကောင်းပါတယ်ရေခဲတုံးဒါမှမဟုတ်ရေအေးဝက်ကပ်ပေးတာလည်းတနည်းပါဒီလိုကပ်တဲ့အခါမှာအရေပြားနဲ့ရေခဲကြမှာအဝတ်တစ်ခုခုခံထားဖို့တော့မမေ့ပါနဲ့ကြွတ်တက်ခြင်းအတွက်ဆရာဝန်ကတောက်ဆေးညွှန်ကြားတဲ့အခါမှာအတိအကျတောက်ပါတခုခုအကြောင်းရှိရင်ဆရာဝန်ထံဆက်သွယ်ပါအရေးများများတောက်ပေးပါဓာစာအချို့ယူတွေကလည်းခြေထောက်ကြွတ်တက်ခြင်းအတွက်အထောက်ကူပေးပါတယ်ဒါကတော့ကြွတ်တက်ခြင်းနဲ့ပတ်သက်တဲ့ကျန်းမာရေးဘုဒ္ဓတာတချို့ကိုပြပြပေးခဲ့တာဖြစ်ပါတယ်ရှင်အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဘုဒ္ဓတာလေးတွေကို Smart One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးနေအောင်ပါဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ဦးရှင် One Channel ရဲ့ပရိသတ်များအားလုံးလည်းယောဂပြရားကိုပြေးဝေးပြီးတော့အာရပရှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်